အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကရန္တာပိုင်ကျူဖြစ်ပါတယ်ကျွန်တော်ကတော့တမန်ဂရင်းဆယ်ဝန်ပြဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောပြနေတဲ့အကြောင်းအရင်းကတော့ဒီနေ့မှာတော့တိုက်နေပြီးတောင်းဖြစ်ပါတယ်ခင်ဗျာတောနဲ့ green မှာဖြစ်များဆုံးယောဂါတွေကတော့ tunnel caries လို့ခေါ်တဲ့သွားပိုးစားယောဂါနဲ့ periodontal disease လို့ခေါ်တဲ့သဖုံးရောင်တောနဲ့သဖုံးရောင်ချင်းယောဂါတွေဖြစ်ပါတယ်ခင်ဗျာအဲသွားတိုင်းနီးမသိခင်ပါဆိုလို့ရှိရင်သွားတိုင်းသပုတ်တန်လေးကိုစပြီးတော့သိရမယ်ပေါ့နော်သွားတိုင်းသပုတ်တန်လေးရဲ့သွားတိုင်းဆေးလေးတွေကိုစပြီးသိရမယ်သွားတိုင်းသပုတ်တန်လေးကိုစသိမယ်ဆိုလို့ရှိရင်သွားတိုင်းသပုတ်တန်လေးရဲ့ဒီမျက်နှာပြင်လေးကိုစသိရမယ်ပေါ့နော်မျက်နှာပြင်လေးကိုရွေးမယ်ဆိုလို့ရှိရင်သူ့မှာဟာ hard ရှိတယ် medium ရှိတယ် soft ရှိတယ် extra soft ရှိတယ်ဆိုရင်းမျိုးရှိပါတယ်ပေါ့နော်အဲ့မှာဆိုလို့ရှိရင်သူက soft နဲ့ extra soft နဲ့ကိုဝယ်ရွေးချယ်တင်ပါတယ်ပေါ့နော်နောက်တစ်ခုကကျတော့ဒီထိတ်လေးကိုရွေးရမယ်ဆိုလို့ရှိရင်ဒီထိတ်လေးကချုံချုံလေးဖြစ်တဲ့ဟာလေးရွေးရမယ်ပေါ့နော်အဲ့ဒါမှသူကဒီကြောင်ထဲတွေပါတယ်ကိုသွားတိုက်လို့ရှိရင်တောက်ပါပေါ့နော်နောက်တစ်ခုကဆိုလို့ရှိရင်ဒီသွားတိုက်ဒပတ်တန်ရွေးပြီးသွားပြီဆိုရင်သွားတိုက်စီလေးရွေးရမယ်ပေါ့နော်သွားတိုက်စီလေးရွေးရမယ်ဆိုလို့ရှိရင်သူကနှစ်နှစ်နဲ့အောက်ဆိုလို့ရှိရင်သူက fluoride free ဖြစ်တဲ့သွားတိုက်စီလေးကိုရွေးတင်ပါတယ်ပေါ့နော်နောက်တစ်ခုကဆိုလို့ရှိရင်သွားတိုက်နီးစနစ်လေးကိုကြောက်ကြရင်ပေါ့နော်သွားတိုက်နီးရဲ့စနစ်မှန်သွားတိုက်နီးလေးပြောကြရင်မယ်ဆိုလို့ရှိရင်တန်တဲ့ clinic ကိုလာကြတဲ့ case တွေဒီမှာဆိုရှင်သူက 80% လောက်ကပေါ့နော်တောက်ပုတ်စာယောဂါနဲ့ဒီသဖုံးရောင်ယောဂါအေးလာကြများပါတယ်ပေါ့နော်ဘာကြောင့်မလဲဆိုလို့ရှိရင်သွားတိုက်နီးစနစ်မှန်လို့တကြောင်ဖြစ်ပါတယ်ပေါ့နော်သွားဆက်တော့တော့မယ်ဆိုလို့ရှိရင်သွားတိုက်သဖုံးတန်မျိုးဒီတဖုံးနဲ့သွားနဲ့ကြားရမှာသူက45ဒီဂရီဆောင်းလိုက်မယ်ပေါ့နော်ဆောင်းလိုက်ပြီးလို့ရှိရင်အပေါ်သွားလေးဆိုလို့ရှိရင်အောက်လေးကိုဆွဲချပြီးတိုက်ပြရမယ်အတွင်းနဲ့တိုက်တော့မယ်ဆိုလို့ရှိရင်သွားတဲ့သဘောတန်လေးကိုဒီလေးဆောင်းမှုထည့်လိုက်မယ်ထည့်ပြီးလို့ရှိရင်သူကဒီရှေ့တော့နောက်ဆုံးပြီးတိုက်ပြရမယ်ပေါ့နော်ဒီနောက်လေးအတွင်းမျက်နှာပြင်လေးကြည့်ရအောင်ပေါ့နော်ဒီအန်သွားနဲ့အန်ရှေ့သွားမှာသူကဒီရှေ့သွားရင်လည်းမတူရဲခေါ်ချချက်ကဆိုတာမျက်နှာပြင်တုံးကိုရှိရတယ်နော်ဒီအပြင်မျက်နှာပြင်ရှိရဲစိုက်ဝိုင်းမျက်နှာပြင်ရှိရဲအတွင်းမျက်နှာပြင်ရှိရဲပေါ့နော်တုံးကိုရှိရကြအောင်လို့ဒီအတွင်းမျက်နှာပြင်ကိုတိုက်တော့မယ်ဆိုလို့ရှိရင်သွားတဲ့သဘောတန်လေးကိုဆောင်းမှုရောထည့်လိုက်မယ်ဆောင်းမှုထည့်ပြီးလို့ရှိရင်သူကဒီရှေ့ရှေ့အပေါ်သွားရဲဆိုလို့ရှိရင်သူကဒီအပေါ်ကနေပြီးတော့အောက်ကိုဆွဲချပြီးတိုက်ပြရမယ်ပေါ့နော်ဒီအောက်ကိုဆွဲချပြီးတိုက်ပြရမယ်နောက်တစ်ခုကဒါအတွင်းမျက်နှာပြင်ဖြစ်သွားပြီပေါ့နော်အတွင်းမျက်နှာပြင်တိုက်ပြီးသွားလို့ရှိရင်ဒီ side wire မျက်နှာပြင်တိုက်မယ်ပေါ့နော် side wire မျက်နှာပြင်တိုက်မယ်ဆိုလို့ရှိရင်သူကဒီ toilet တစ်ပုတ်တန်မျိုးဒီမျက်နှာပြင်လေးမှာဒီလေးထည့်လိုက်မယ်ထည့်ပြီးလို့ရှိရင်သူကရှေ့တိုးနောက်ဆုံးလေးတိုက်ပြရမယ်ပေါ့နော်အပေါ်သွားတိုက်ပြီးလို့ရှိရင်အောက်သွားလေးတိုက်ရမယ်ပေါ့နော်အောက်သွားလေးတိုက်မယ်ဆိုလို့ရှိရင်လည်းသူကအဲ့လိုမျိုးအပေါ်သွားလို့ပဲသူကရှေ့သွားလေးရှိရဲဆွဲသွားလေးရှိရဲအဲ့ရှေ့သွားရှိရဲအန်သွားလေးရှိရဲပေါ့နော်ရှေ့သွားလေးတိုက်တော့မယ်ဆိုလို့ရှိရင် toilet တစ်ပုတ်တန်ကို toilet တစ်ဖုံးနဲ့ကြားထဲမှာ45 degree ဆောင်းလိုက်မယ်ဒီလေးဆွဲပြီးတိုက်ပြရမယ်နော်။သူက side wire နဲ့ပြင်လို့ဘလေးတိုက်ပြရမယ်နော်။တိုက်ပြီးသွားလို့ရှိရင်နော်ဒီရှာလေးတို့တိုက်ပြီးပြီးပါတော့နော်။နောက်တစ်ခုကဒီပါဆက်ပုံပြရမယ်ဆိုလို့ရှိရင်ဒီမှာ tunnel floss ရဲ့ဟာလေးသုံးပြရမယ်ခင်ဗျာ။ tunnel floss ကိုသုံးမယ်လို့ဆိုလို့ရှိရင်သူကဒီ tunnel floss မှာနှမျိုးရှိရပါနော်။ဒီကျိုးနဲ့ဟာရှိရဲဒါမှမဟုတ်ရှင်ဒီလက်ကင်ကျိုးနဲ့ပါတဲ့ဟာရှိပါနော်။အော်သုံးမယ်ဆိုလို့ရှိရင်သူကသွားချလေးထဲကိုဒီကျိုးလေးပါတဲ့ဟာလေးကိုဒီပြင်ထည့်လိုက်ပါနော်။ပြည့်ပြီးရှင်သူကရှေ့တိုးနောက်ဆုံးလေးပုံနဲ့ပြည့်ပြီးလို့ရှင်သူကအပေါ်လေးကိုတန်ပြီးတော့အင်ဂျင်နီယာဒီသွားချတဲ့မှာရှိနေတော့အစာလေးမျိုးလေးနဲ့ပြီးတော့ထုတ်ပေးရမယ်နော်။နောက်တစ်ခုကဆိုလို့ရှိရင်ဒါလေးတုံးပြီးပါလို့ရှိရင်နောက်တစ်မျိုးတုံးရတဲ့ဟာကကျိုးလေးရှိရပါတော့။ကျိုးလေးကိုတုံးမှဆိုလို့ရှိရင်သူက3နောက်တစ်ခု3ထားမယ်အချက်လေးကတော့အရန်ဖြည့်ပြီးတော့ပေါ့နော်။တဖုံးနဲ့ဖြည့်ပြီးတော့အလူမီနီထိုးထည့်လိုက်တယ်နော်။ထိုးထည့်လို့ရှိရင်ဒီမှာဂျင်ဂျာလေးဘလူးဂျင်ဖြစ်လာတယ်နော်။တဖုံးလေးကဆိုလို့ရှိရင်ကျိုးလေးထိုးထည့်လိုက်တယ်သူကအားလေးနည်းနည်းလေးနဲ့ပဲတုံးတယ်ပေါ့နော်။အားလေးကိုတုံးမယ်ဒီတဖုံးနဲ့ဒီသွားနဲ့ကြားထဲမှာထည့်ပြီးလို့ရှိရင်ဒီရှေ့သွားလေးမျိုးပိုက်ပြီးတော့ဒီဘောလေးကိုထည့်လိုက်မယ်။ပိုက်ပြီးအောင်ဆက်လို့ဒီလိုမျိုးသွားလို့တုံးတယ်ပေါ့နော်။သွားတိုက်နီးပြီးသွားပြီပေါ့နော်သွားတိုက်နီးပြီးသွားတယ်သွားတိုက်နီးရဲ့အချိန်လေးပြီးရမယ်ပေါ့နော်အချိန်ကကြတော့2 to 3 minutes ပေါ့နော်2မိနစ်ကနေ3မိနစ်အတွင်းတက်ရမယ်ပေါ့ပြောရဲဒီထက်ကြာပြန်ဆိုလို့ရှိရင်သွားတွေကအကုန်လုံးကဒီဟိုအင်နာမဲတွေပေါ့နော်ပါလာတော့ကြွေလာပါလာတွေပါဖြစ်တတ်တယ်ဒီထက်နောက်ကြမယ်ဆိုလို့ရှိရင်ဒီထက်ကိုပို့ပြီးစောပြီးပြီးမယ်ဆိုလို့ရှိရင်လည်းသူကဒီသွားတိုက်တဲ့ဟာတွေမပြောင်းခွင့်နဲ့ဖြစ်တတ်တယ်ပေါ့နော်နောက်တစ်ခုကဆိုလို့ရှိရင်သွားတိုက်တော့မယ်ဆိုရင်သွားတိုက်စီးလေးရွေးရမယ်ဆိုလို့ရှိရင်သွားတိုက်စီးလေးမှာဆိုလို့ရှိရင်နှစ်နှစ်နဲ့အောက်ဆိုလို့ရှိရင်ဖူတိုက်မှာပါတဲ့သွားတိုက်စီးလေးကိုရွေးတင်ပါတယ်နှစ်နှစ်နဲ့အထက်ပေါ့နော်သုံးနှစ်နဲ့အောက်သုံးနှစ်နဲ့အောက်မှာဆိုလို့ရှိရင်သွားတိုက်ရဲ့သွားတိုက်စီးလေးရဲ့ size လေးရကြတော့ဒီ smear layer ဒါမှမဟုတ်ရှိရင် rice grain လို့ခေါ်တဲ့ဟိုအဆန်စံတဲ့စည်းစားလောက်ပဲထည့်တင်ပါရယ်ပေါ့နော်နောက်တစ်ခုကဆို3နှစ်နဲ့အထက်ဆိုလို့ရှိရင်တော့ဒီကပဲစည်းတစည်းစားလောက်ထည့်တင်ပါရယ်ခင်ဗျာโอเคဒီဗီဒီယိုမှာပြောပြပေးခဲ့တဲ့ဒီစနစ်မှန်သွားတိုက်နီးလေးကိုပြည်ပြီးပါပြီပေါ့နော်ပြီးလို့ရှိရင်သွားရဲ့အဲသွားတိုက်နီးအခြေအနေလေးကိုပြည်ပြီးပါပြီမြန်မာသွားတိုက်ရဲ့သွားတိုက်သဘောတန်အကြောင်းလေးလည်းပြည်ပြီးပါပြီခင်ဗျာနောက်ပြီးတော့သွားတိုက်စီးလေးကိုဘယ်လိုတောင်းရလဲဆိုတာလည်းပြည်ပြီးပါပြီဖြစ်တဲ့အကြောင်းမျိုးဒီစနစ်မှန်သွားတိုက်နီးလေးကိုတိုက်ပြီးတော့အားလုံးနဲ့ဒီတော့ပိုးစားရောက်ကနေပြီးတော့အားကွယ်နိုင်ပါတယ်ဒီလိုစတင်ပါတယ်